မင်္ဂလာပါခင်ဗျာ2016ခုနှစ်ဖေဖော်ဝါရီလဒုတိယပတ်အတွက်လွတ်လပ်တဲ့အာရှအတန် RFA ရုပ်မြင်သံကြားသတင်းမဂ္ဂဇင်းအစီအစဉ်ကို American ပြည်ထောင်စု Washington DC မြို့တော်ကနေထုတ်လွှင့်နေပါပြီကျွန်တော်ကရဲမော်ပါ RFA ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်ည8:00ခွဲကနေ9:00အထိတင်ဆက်သွားမှာပါဒီတစ်ပတ်အစီအစဉ်မှာပထမဆုံးတစ်ပတ်အတွင်းထူးခြားမြန်မာသတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်။အဲ့ဒီနောက်လွတ်တော်မှာတမန်တော်လောင်းရွေးချယ်ဖို့ဆွေးနွေးမဲ့နေ့ရက်တက်မှတ်လိုက်တဲ့အကြောင်းပြည်내နဲ့တိုင်းဒေသကြီးအသီးသီးမှာလွတ်တော်ရေးစတင်ကျင်းပခဲ့တဲ့အကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပုံမှန်59စာလုံးပြင်ဆင်ရေးအကြောင်းနေပြည်တော်အနီးမှာတမန်တော်လေရင်တစီပြတ်ကျခဲ့တဲ့အကြောင်းစတဲ့သတင်းပေးပို့ချက်တွေနဲ့အတူတကုံတက္ကသိုလ်မှာပိုကြောင်အောင်ဆန်းတရားတစ်နှစ်ပြည့်ဝင်းနေအထိမ့်မှကျင်းပတဲ့အကြောင်းတင်ပြချက်အာရှသတင်းမြင့်ကွင်းဆုံးစတဲ့အစီအစဉ်တွေကိုထုတ်လွှင့်တော့မှာဖြစ်ပါတယ်။အခုပထမဆုံးတစ်ပတ်အတွင်းထူးခြားတဲ့သတင်းတွေကိုကိုရဲစီတူကကတင်ပြမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါ။တစ်ပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါတယ်။ဒေါန်ဆန်းစုကြည်တမနာဖြစ်လာဖို့အကန့်အသတ်ဖြစ်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှ59စာလုံးပြင်ဆင်ရေးအတွက်တမရော်နဲ့ NLD ပါတီကြားဆွေးနွေးနေရဆိုတဲ့သတင်းကိုတမရော်သားလွှတ်တော်ကိုယ်စားလှယ်တွေကဖေဖော်ဝါရီလ10ရက်နေ့ကညှင်းဆိုလိုက်ပါတယ်။59စာလုံးပြင်ဆင်ရေး NLD နဲ့တမရော်ကြားဆွေးနွေးညှိနှိုင်းတာတွေမရှိကြောင်းဒီပုံမှကိုတမရော်ရဲ့သဘောတူညီချက်နဲ့သာပြင်ဆင်လို့ရကြောင်းတမရော်သားကိုယ်စားလှယ်ဗိုလ်မှူးချုပ်တင်ဆန်းနိုင်ကရိုက်တာသတင်းဌာနကိုပြောကြားပါတယ်။ဒီပုံမှကိုဆိုင်းငံ့လို့မရကြောင်းဆိုင်းငံ့တာအခြေခံဥပဒေနဲ့ဆန့်ကျင်နေကြောင်း59စာလုံးကိစ္စနဲ့ပတ်သက်လို့လွှတ်တော်မှာအရင်ကလည်းဆွေးနွေးခဲ့ဘူးပြီးအခုထပ်ပြီးအစိုးတင်သွင်းဆွေးနွေးဖို့မတင်ကြအောင်ဗိုလ်မှူးချုပ်တင်ဆန်းနိုင်ကိုကိုးကားပြီးတော့ရိုက်တာသတင်းဌာနကရေးသားထားပါတယ်ခင်ဗျဥရေပြူရေးဆိုင်ရာအမြင့်ဆုံးအဖွဲ့အစည်းဖြစ်တဲ့ပြည်အောင်စုလွှတ်တော်အနေနဲ့ဥပဒေအသစ်ပြဋ္ဌာန်းတာပြင်ဆင်ရုပ်သိမ်းတာတွေကို2008အဖွဲ့အစည်းပုံအခြေခံဥပဒေနဲ့အညီလိုက်နာဆောင်ရွက်ကြဖို့သမ္မတဦးသိန်းစိန်ကတိုက်တွန်းလိုက်ပါတယ်ဖေဖော်ဝါရီလ10ရက်နေ့ကစတင်ကျင်းပတဲ့ဒုတိယကြိမ်ပြည်အောင်စုလွှတ်တော်ကိုပေးပို့တဲ့ဒီတံဝင်လာဟာဒေါက်အဆန်းစုကြည်သမ္မတဖြစ်ရေးအတွက်ပုံမှန်59စာလုံးကိုဆိုင်းငံ့ဖို့ပြောဆိုမှုတွေရှိနေချိန်မှာပေးပို့လိုက်တဲ့ပထမဆုံးတဝင်လာလည်းဖြစ်ပါတယ်။ဥပဒေတွေပြဋ္ဌာန်းတာပြင်ဆင်ရုပ်သိမ်းတာတွေဆောင်ရွက်နေတဲ့နေရာမှာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုထိမ့်သိမ်းကာကွယ်စောင့်ရှောက်ပြီးနိုင်ငံတော်ရဲ့ဥပဒေကိုလိုက်နာပါမယ်လို့ဂရုတစ္ဆာပြုထားတဲ့အတိုင်းဖွဲ့စည်းပုံနဲ့အညီဆောင်ရွက်ကြဖို့မျှော်လင့်ကြောင်းတဝင်လာမှာပါရှိပါတယ်ခင်ဗျ။ရခိုင်ပြည်နယ်အစိုးရဖွဲ့စည်းရေးအတွက် NLD ပါတီကတွေ့ဆုံဆွေးနွေးတာမရှိတဲ့အတွက်အတိုက်ခံပါတီအဖြစ်ရပ်တည်သွားဖို့ဆုံးဖြတ်ချက်တိုင်းဆက်ပြီးရပ်တည်သွားမယ်လို့ရခိုင်မျိုးသားပါတီ ANP ကဖေဖော်ဝါရီလ9ရက်နေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်စစ်တွေမျိုး ANP ဘိုးဌာနချုပ်မှာပြုလုပ်တဲ့ပါတီဘိုးအလုံးမှုဆောင်ကော်မတီအစည်းအဝေးကနေအခုလိုဆုံးဖြတ်ခဲ့တာလို့သိရပါတယ် NLD အနေနဲ့ရခိုင်ပြည်နယ်မှာလွှတ်တော်ကိုယ်စားလှယ်အများဆုံးအနိုင်ရရှိထားတဲ့ပါတီအပေါ်မှာအလေးထားမှုမရှိတာကြောင့်အခုလိုဆုံးဖြတ်ခဲ့ကြတာလို့ ANP ပါတီရဲ့အထွေထွေအတွင်းရေးမှူးဦးထွန်းအောင်ကျော်ကပြောပါတယ်ရခိုင်မျိုးသားပါတီအနေနဲ့ညီညွတ်တော်တိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNA နဲ့မာမိတ်ဆက်ဆံမှုကိုရက်ဆဲပြီးရခိုင်မျိုးသားတွေရဲ့တမိုင်းဖြစ်စဉ်ဖြတ်တန်းမှုကိုစာနာနားလည်တဲ့ညီနောင်တိုင်းရင်းသားများဖက်ဒရေးရှင်း NBF နဲ့သာအခိုင်အမာလက်တွဲဆောင်ရွက်သွားမယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျမျိုးသားပညာရေးဥပဒေကိုတပိတ်မောက်ဆန္ဒပြခဲ့တဲ့အတွက်အချင်းတောင်တွေမှာဖန်စီထိန်းသိမ်းခံနေရတဲ့အကြောင်းသားတွေကိုတမနာလုတ်ပိုင်ခွင့်နဲ့အမှုရုပ်သိမ်းပြီးလူငင်းချမ်းတောင်ခွင့်ပေးဖို့အဆိုကိုပြည်ထရေးဝန်ကြီးဌာနကညှင်းဆိုလိုက်ပါတယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးသိန်းညွန့်ကအရင်ပြည်သူ့လွတ်တော်မှာဆွေးနွေးဖို့အတွက်ပြီးခဲ့တဲ့နှစ်မေလလွှတ်တော်ရုံးကိုတင်သွင်းခဲ့တာကိုပြီးခဲ့တဲ့ရက်ပိုင်းကမှပြည်ထရေးဝန်ကြီးဌာနကအကြောင်းပြန်ကြားရမှာအခုလိုညှင်းဆိုထားတယ်လို့သိရပါတယ်။ဒီမှုတွေကိုရုတ်သိမ်းလို့မရကြောင်းနဲ့အမှုရုတ်သိမ်းပြီးလူငင်းချမ်းသာခွင့်ပေးမယ်ဆိုရင်နိုင်ငံတော်တည်ငြိမ်ရေးနဲ့တရားဥပဒေစိုးမိုးရေးကဏ္ဍကိုထိခိုက်အားနည်းစေတယ်လို့အကြောင်းပြန်ကြားစာမှာဖော်ပြထားကြောင်းဦးသိန်းညွန့်ကပြောပါတယ်။အမျိုးသားပညာရေးဥပဒေကန့်ကွက်တဲ့တပိတ်စစ်ကြောင်းမှာပါဝင်ခဲ့သူတွေဟာပြီးခဲ့တဲ့နှစ်မတ်လ10ရက်နေ့ကလက်ပံမျိုးမှာဖမ်းဆီးခံခဲ့ရပြီးတော်ရီထောင်မှာထိမ့်သိမ်းခံရတာတစ်နှစ်ကြာခဲ့ပြီဖြစ်ပါလေခင်ဗျပြီးခဲ့တဲ့နှစ်2015ခုနှစ်ဖေဖော်ဝါရီလ15ရက်နေ့ကဆန္ဒပြခဲ့သူတွေနဲ့စူတောင်းပွဲလုပ်ခဲ့တဲ့အကြောင်းသားတွေကိုမယန်းကုန်းကမာရွတ်နဲ့စိတ်ကမ်းမြို့နယ်တရားရုံးတွေမှာရုံးထုတ်စစ်ဆေးခဲ့ပါတယ်2015ခုနှစ်ဆန္ဒပြစူတောင်းပွဲမှာပါဝင်ခဲ့တဲ့88မျိုးဆက်အဖွဲ့ကမဏီလာသိန်းကိုမယန်းကုန်းတရားရုံးမှာအမှုဖွင့်ပြီးတရားခံပြည့်ဖြစ်ကြီးညာလိုက်တယ်လို့သိရပါတယ်တရားဆွဲဆိုခံရတဲ့မဏီလာသိန်းအနေနဲ့ဘယ်ကောမှရှောင်တိမ်တာမရှိပဲတရားခံပြည့်အဖြစ်တက်မှတ်တာကိုလည်းမသိသေးဘူးလို့ကျောင်းသားတွေရဲ့ရှေ့နေဖြစ်တရားရုံးကိုတက်ရောက်ခဲ့တဲ့ဥရောပတ်ဆန်းအောင်ကပြောပါတယ်လွှတ်တော်အတွင်းသတင်းရယူရမှာသတင်းသမားအရေးအတွက်ကန့်သက်ချက်အပါဝင်ပြည်အောင်စုလွှတ်တော်ရုံးကစီကန်းချက်တွေထုတ်ပြန်လိုက်တဲ့ပေါ်မြန်မာချန်နယ်လေးကွန်ရဲ့ MGN ရဲ့မြန်မာနိုင်ငံသတင်းစာဆရာအသင်း MGA တို့ကကန့်ကွက်လိုက်ပါတယ်စတုထမန်နိုင်ဖြစ်တဲ့သတင်းမီဒီယာရဲ့အခန့်ကဏ္ဍကိုပြည်အောင်စုလွှတ်တော်ရုံးကတစ်စိမ့်နဲ့တက်မှတ်တဲ့သဘောတက်ရောက်နေတဲ့အတွက်အခုလိုစီကန်းချက်တွေထုတ်ပြန်လာကို
လက်မခံနိုင်တဲ့အကြောင်းမြန်မာဂျာနယ်လစ်ကွန်ရက်အဖွဲ့ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အလားတူမြန်မာနိုင်ငံသတင်းစာဆရာသင် MGA ကလည်းပြည်ထောင်စုလွှတ်တော်ရုံးနဲ့ထုတ်ပြန်ကြာ MGA အဖွဲ့နဲ့ပတ်သက်မှုမရှိသလိုသတင်းမီဒီယာတွေကိုကန့်သက်ထားမှုတွေကန့်ကွက်ကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်ခင်ဗျ။ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့နယ်လော့နော်ကြီးရွာအုပ်စုမှာပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကစပြီး RCSS SSA နဲ့ TNL တပ်တွေနေ့စဉ်နှီးပါတိုက်ပွဲဖြစ်ပွားနေတာကြောင့်ဒေသခံတွေထွက်ပြေးနေရတယ်လို့သိရပါတယ်။လော့နော်ကြီးရွာအုပ်စုအတွင်းမှာပြီးခဲ့တဲ့ရက်ပိုင်းကတိုက်ပွဲတွေပြင်းထန်လာတဲ့အတွက်ပိန်လိုက်မန်ဟန်ဗန်ကန်နန့်ကလောက်စတဲ့ကြေးရွာလေးရွာကဒေသခံ 1,500 လောက်နန့်ခမ်းမြို့နယ်မိုင်းဝီကြေးရွာကိုထွက်ပြေးလာကြပြီးခိုလုံနေကြတာပါနန့်ခမ်းမြို့နယ်မှာ RCSS နဲ့ TNL ကြားတိုက်ပွဲတွေကြောင့်မိုင်းဝီကြေးရွာမှာဒေသခံရှမ်းတိုင်းရင်းသား 300 နီးပါးခိုလုံနေကြတာ2လကျော်ရှိနေပြီဖြစ်ပါတယ်လော့နော်ကြေးရွာအုပ်စုတွင် RCSS SSC တပ်အင်အား 300 လောက်အခြေချထားတယ်လို့လည်းသိရပါတယ်အလားတူကြောင်မဲမြို့နယ်ပါခါကြေးရွာတိုင်းမှာလည်းပြီးခဲ့တဲ့2ရက်လောက်ကစပြီး RCSS နဲ့ TNL တပ်တွေတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဒေသခံ 300 လောက်နေရဲစွန့်ခွာထွက်ပြေးနေကြတယ်လို့သိရပါတယ်ခင်ဗျာRFA ရုံမြင့်တညာအစီအစဉ်ကိုဆက်ပြီးကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုဇက်တိုက်ထုတ်လွှင့်ပေးသွားမှာပါဒုတိယအကြိမ်ပြည်ထောင်စုလွှတ်တော်အစည်းအဝေးကို February 10ရက်နေ့ကစတင်လိုက်ပါတယ်အစည်းအဝေးမှာနိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတတွေရွေးချယ်တင်မြှောက်ဖို့အတွက်တက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်အစုအဖွဲ့လိုက်အစည်းအဝေးကို March 18ရက်နေ့မှာစတင်ကျင်းပမှုတတ်မှတ်ခဲ့ပါတယ် RFA သတင်းတော်ကိုဝင်းကကိုလည်းကတင်ပြပါလိမ့်မယ်ခင်ဗျာဖွဲ့စည်းပုံခြေခံဥပဒေအရသမ္မတရွေးချယ်ဖို့အတွက်ပြည်သူလွှတ်တော်မျိုးသားလွှတ်တော်တွေကဒုတိယသမ္မတလောင်းတဦးစီနဲ့ပြည်သူ့လွတ်တော်နဲ့မြို့သားလွတ်တော်တွေမှာ25ရက်ကန်လုံးစီပါဝင်တဲ့တမတော်သားကိုယ်စားလှယ်အစုအဖွဲ့စုစုပေါင်း3ဘွဲ့ကဒုတိယတမတော်လောင်းတဦးစီကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ပြည်ထောင်စုလွတ်တော်နိုင်ကဦးမန်းဝင်းခိုင်တန်းကပြည်ထောင်စုလွတ်တော်စီဝေးပထမဦးဆုံးနေ့မှာနိုင်ငံတော်တမတော်နဲ့ဒုတိယတမတော်တွေကိုရွေးချယ်တင်မြှောက်ဖို့အစည်းအဝေးစတင်မဲ့ရက်ကိုကြေညာလိုက်တာပါ။ဒုတိယတမတော်လောင်းများအစုပြုရမည်လွတ်တော်ကိုယ်စားလှယ်များအစုအဖွဲ့အစည်းအဝေးကို2016ခုနှစ်မလ19ရက်နေ့ကြာသာပင်နေ့တွင်စတင်ကျင်းပပြုလုပ်ကြရန်ဖြစ်ကြောင်းနိုင်ငံတော်သမ္မတနှင့်ဒုတိယသမ္မတများရွေးချယ်တင်မြှောက်ခြင်းဆရာမြူရီကိုမလေးရသမ္မတကြေညာအပ်ပါတယ်အစိုးရအသစ်ဖွဲ့စည်းနိုင်မှုသမ္မတပြည်ထောင်စုအဆင့်အဖွဲ့ဝင်တွေအရေးတော်တွေကိုသတ်မှတ်နိုင်မှုကိုပြည်ထောင်စုလွှတ်တော်မှာဆောင်ရွက်မယ်လို့လည်းလွှတ်တော်နိုင်ရဲ့ကဦးမန်းဝင်းခိုင်တန်းကအခုလိုပြောပါတယ်အလုံးရေးကြည့်လုပ်ငန်းစဉ်ပြက်ဖြစ်တဲ့နိုင်ငံတော်သမ္မတဒုတိယသမ္မတများနဲ့ပြည်ထောင်စုအစ်အဖွဲ့အစည်းဝင်များကိုရွေးချယ်တင်မြှောက်ခြင်းဆိုင်ရာလုပ်ငန်းစဉ်များဆောင်ရွက်ရပါမယ်ဆက်လက်ပြီးပြည်ထောင်စုအစ်အဖွဲ့ဝင်ဦးရေဝန်ကြီးဌာနအရေးအတွက်များကိုအဆုံးဖြတ်ပေးခြင်းလုပ်ငန်းစဉ်တွေဂရုသတ်စွာပြုခြင်းလုပ်ငန်းစဉ်တွေကိုလည်းဒီပြည်ထောင်စုလွှတ်တော်ကြီးတွင်းမှာပဲဆောင်ရွက်ဖို့ရှိနေမှာဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်က390ဦးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီက42ဦးတတိပုဂ္ဂလ3ဦးတမတော်သားကိုယ်စားလှယ်166ဦးအပါအဝင်စုစုပေါင်းလွှတ်တော်ကိုယ်စားလှယ်653ဦးရှိပြီးတော့ဒုတိယကြိမ်ပြည်ထောင်စုလွှတ်တော်နိုင်ငံအဖြစ်မြို့သားလွှတ်တော်ဥက္ကရာဦးမန်းဝင်းခိုင်တန်းကလာပေါင်း30ကြာတာဝန်ယူရမှာဖြစ်ပြီးတော့အဲ့ဒီနောက်မှာပြည်သူလွှတ်တော်ဥက္ကရာကလာပေါင်း30ကြာဆက်လက်တာဝန်ယူရမှာဖြစ်ပါတယ်ခင်ဗျာကိုဝင်းကိုလည်းတင်ပြခဲ့ရပါဒုတိယအကြိမ်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အစည်းအဝေးတွေကိုတနိုင်ငံလုံးကတက်ဆိုင်ရန်လွှတ်တော်တွေမှာဖေဖော်ဝါရီလ10ရက်နေ့ကတပိုင်းနဲ့တက်ဆတဲ့ကျင်းပခဲ့ပြီးလွှတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတွေကိုရွေးချယ်ခဲ့ကြပါတယ် RFA တင်းနောက်ကိုအောင်သိန်းခါကတင်ပြပါလိမ့်မယ်ခင်ဗျာပြည်နယ်နှစ်တိုင်းဒေသကြီးအားလုံးမှာစတင်ကျင်းပတဲ့ဒုတိယအကြိမ်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အစည်းအဝေးတွေမှာတက်ဆိုင်ရန်လွှတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတွေကိုရွေးချယ်ခဲ့ကြပါတယ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနေရာအတွက်တကုံမြို့နယ်မဲဆန္ဒနယ်အမှတ်1ကဦးတင်မောင်ထွန်းနဲ့ဒုတိယဥက္ကဋ္ဌနေရာအတွက်ကမာရွတ်မြို့နယ်မဲဆန္ဒနယ်အမှတ်2ကဦးလင်းနိုင်မြင့်တို့ကိုရွေးချယ်တင်မြှောက်လိုက်ပါတယ်ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလွှတ်တော်ကိုယ်စားလှယ်88ဦးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလွှတ်တော်ကိုယ်စားလှယ်3ဦးရခိုင်အမျိုးသားပါတီကလွှတ်တော်ကိုယ်စားလှယ်2ဦးနဲ့တပ်မတော်သားကိုယ်စားလှယ်32ဦးစုစုပေါင်းလွှတ်တော်ကိုယ်စားလှယ်123ဦးပါဝင်မှာဖြစ်ပါတယ်။အလားတူမန္တလေးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနေရာအတွက်ပသိမ်ကြီးမြို့နယ်မဲဆန္ဒနယ်အမှတ်1ကကိုစလဲဦးအောင်ကျော်ဦးနဲ့ဒုတိယဥက္ကဋ္ဌနေရာအတွက်ပြင်ဦးလွင်မြို့နယ်မဲဆန္ဒနယ်အမှတ်2ကိုစလဲဦးခင်မောင်ထေးတို့ကိုရွေးချယ်ခဲ့ကြပါတယ်။
လွတ်တော်အစည်းအဝေးအပြီးမှာလွတ်တော်ဥက္ကဋ္ဌဒုဥက္ကဋ္ဌနဲ့မန္တလေးတိုင်းဝင်ကြီးချုပ်ဖြစ်လာဖို့သတင်းထွက်ပေါ်နေတဲ့ဒေါက်တာဇော်မြင့်မောင်တို့ကပူရဲသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်။တမရမရွေးချယ်ရသေးတဲ့အတွက်ကျွန်တော်တို့ဝင်ကြီးကက်ဘိနက်တိုင်းဒေသကြီးကက်ဘိနက်ကိုဘာမှယာထားခြင်းမရှိသေးပါဘူး။ဒီနေ့အစိုးရအဖွဲ့ကလည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖြစ်မယ်။လွတ်တော်ကလည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးစီးတဲ့လွတ်တော်ဖြစ်မယ်။မန္တလေးတိုင်းဒေသကြီးနော်တိုင်းနယ်ဒီပြည်နယ်ဒီမှာပေါ့နော်။တချို့နေရာတွေမှာတော့မဟုတ်ပါဘူး။ဒါကျွန်တော်ပုံမှန်လည်းပြောတာ။အဲ့တော့ဒီလိုနေရာတွေမှာကျွန်တော်တို့အပြန်အလှန်ထိန်းချုပ်ရမှာပါ။တယောက်ကတယောက်ကိုထွားမှုလေဆိုတာဖြစ်ကိုမဖြစ်တိုက်တာနော်။ဒီနေ့ရွေးချယ်တင်မြှောက်လိုက်တဲ့တိုင်းဒေသကြီးပြည်နယ်လွှတ်တော်ဥက္ကဋ္ဌတွေထဲမှာအမျိုးသမီးလွှတ်တော်ကိုယ်စားလှယ်တအူးကိုလည်းလွှတ်တော်ဥက္ကဋ္ဌဖြစ်ရွေးချယ်ခဲ့ပါတယ်။မွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌနေရအတွက်တံဖြူဇရက်မြို့နယ်မဲဆန္ဒနယ်အမှတ်1ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်တင်တင်ဤကိုရွေးချယ်ခဲ့တာဖြစ်ပြီးပထမဆုံးအမျိုးသမီးလွှတ်တော်ဥက္ကဋ္ဌဖြစ်လာခဲ့ပါတယ်။မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌနေရအတွက်ကိုတော့ဘီလီမြို့နယ်မဲဆန္ဒနယ်အမှတ်1ကဦးမင်းမင်းဦးတို့ကိုရွေးချယ်ခဲ့ပါတယ်။ကချင်ပြည်နယ်လွှတ်တော်အတွက်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌအတွက်အဆိုတင်ရမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်ခံပြိုးပါတီကိုယ်စားလှယ်တွေကကိုယ်စားလှယ်တဦးစီတင်သွင်းခဲ့ပြီးလွှတ်တော်ဥက္ကဋ္ဌလောင်းနှစ်ဦးစီဖြစ်နေတာကြောင့်လွှတ်တော်တွေမှာမဲခွဲဆုံးဖြတ်ခဲ့ရပါတယ်။အဲ့လိုမဲခွဲဆုံးဖြတ်ရမှာကချင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌအဖြစ်ဗမော်မြို့နယ်မဲဆန္ဒနဲ့အမှတ်1ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးထွန်းတင်နဲ့ဒုတိယဥက္ကဋ္ဌအဖြစ်ပူတာအောင်မြို့နယ်မဲဆန္ဒနဲ့အမှတ1ကဦးဒိန်ခံဖုံတို့ကထောက်ခံမဲအတာနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွှတ်တော်ကိုယ်စားလှယ်နှစ်ဦးကဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတွေဖြစ်ခဲ့ပါဗျ။ပြည်နယ်နဲ့တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌနေရာတွေကိုရွေးချယ်ရမှာရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေကလွဲပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကတင်သွင်းတဲ့လွှတ်တော်ကိုယ်စားလှယ်တွေသာရွေးချယ်ခံခဲ့ရပါဗျ။ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌနေရာတွေအတွက်တော့နေရာအများစုအနိုင်ရရှိခဲ့တဲ့ရခိုင်အမျိုးသားပါတီကလွှတ်တော်ကိုယ်စားလှယ်တွေကိုရွေးချယ်ခဲ့ပါဗျ။ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌနေရာကိုပုံနှကြုံမြို့နယ်မဲဆန္ဒနယ်အမှတ်1ကဦးစံကျော်လှနဲ့ဒုဥက္ကဋ္ဌနေရာကိုရသေတောင်မြို့နယ်မဲဆန္ဒနယ်အမှတ1ကဦးဖိုးမင်းခဦးဖိုးမင်းတို့ကိုရွေးချယ်တင်မြှောက်လိုက်တာဖြစ်ပါတယ်။ဒီနေ့လွှတ်တော်အစည်းအဝေးကိုရခိုင်အမျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်နဲ့ပါတီဝင်တွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကပါတီဝင်တွေလည်းလေ့လာသူအဖြစ်တက်ရောက်ခဲ့ပါတယ်ခင်ဗျာ။ကိုအောင်တင်ခတ်တင်ပြခဲ့တာပါ။လာမယ့် match လ18ရက်နေ့မှာလွတ်တော်ကိုယ်စားလှယ်အစုအဖွဲ့3ခုကဒုတိယတမရလောင်းတွေကိုအစိုးပြုကြဖို့စတင်ဆွေးနွေးကြမှာဖြစ်ပါတယ်။လက်ရှိမှာပုံမှန်59စာလုံးကိုပြင်ဆင်ပြီးဒေါအောင်ဆန်းစုကြည်တမရဖြစ်လာနိုင်မလားဆိုတဲ့အပေါ်လူအများကစိတ်ဝင်စားနေကြပါတယ်။ NLD ပါတီလွတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဟင်ကိုကျွန်တော်တို့ RFA 1 Nota ဦးဝင်းနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။အခုရပိုင်းတည်းမှာလေဒီ59စာလုံးကိုလွတ်တော်တွေမှာဆိုင်းငံ့နိုင်တယ်လို့အဲ့လိုလည်းဖြစ်လာအောင်ငွေအချင်းတွေကဖန်တီးပေးလို့ရဆိုပြီးတော့အဲ့ဒီတော့ဘယ်လိုတင်ထွက်ရပါဆရာကြီးအဲ့တော့ဒီဟာကတကယ်ဖြစ်နိုင်လားဟိုဥပဒေကြောင့်ရအောင်ဘယ်လိုဖြစ်နိုင်လဲဆရာဘယ်လိုသုံးသပ်ပါလဲဆရာကျွန်တော်ဥပဒေမှာပေါ့နော်ဥပဒေမှာကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှိလို့ရှိရင်ဥပဒေရှိတယ်လို့စင်ထုံးများလည်းရှိပါတယ်ပေါ့စင်ထုံးဆိုတဲ့ဥစားကရခင်ကလုပ်ခုကင်မှုခဲ့တဲ့ကိစ္စတွေပေါ့နော်ဒါဘယ်လိုဆုံးဖြတ်တယ်ဘယ်လိုလုပ်ကင်သွားတယ်ဆိုတော့လို့ရှိပါတယ်အဲ့တော့ကျွန်တော်ဒီမှာပြောမယ်ဆိုလို့ရှိရင်တော့59စာလုံးကိုကျွန်တော်ဆိုင်းငံ့ဖို့ဆိုတော့ခွေးကြီးချုပ်ဖို့2008ခုနှစ်မှာတော့ဆိုင်းငံ့မယ်လို့ကျွန်တော်ပြဋ္ဌာန်းထားတာမရှိပါဘူးဒါတစ်ချက်ပါထို့တော်လည်းမြန်မာနိုင်ငံရေးမှာကျွန်တော်တို့1948ခုဖွဲ့စည်းချုပ်ပုံအချိန်ကဥပဒေကိုကျွန်တော်ဆိုင်းငံ့ခဲ့တဲ့တာတကလေးတွေတော့ရှိပါတယ်အဲ့တော့ဒီဥစ္စာကိုပုံမှန်မူတည်ပြီးတော့လည်းတချို့လည်းဒါဆိုင်းငံ့တဲ့ဥစ္စာကိုလုပ်နိုင်တယ်တချို့လည်းမလုပ်နိုင်ဘူးဆိုပြီးတော့ဒီလိုညှင်းပွားနေကြတာရှိပါတယ်အဲ့ဒီပုံမှန်တော့ကျွန်တော် comment မပေးလို့ပါဘူးဒီလိုအခုနိုင်ငံရေးအခြေအနေရောအဲ့လိုဟာမျိုးဆိုရောတင့်တော်တဲ့ပုံစံဖြစ်နိုင်လားပါဆရာရဲ့ဆိုင်းငံ့ခြင်းဆိုင်းငံ့ခြင်းကဟိုတိတလောက်ပေါ့လေအနှစ်ပေါင်း60အတွင်းမှာဒါလွန်ထူးခြားတဲ့ဒါအခုအပြောင်းလဲဖြစ်စင်ပါပဲဒီအင်တန်ထူးခြားတဲ့အပြောင်းလဲဖြစ်စင်ပါဆိုတော့အားလုံးကဖြစ်သွားနိုင်တာပဲဒီရှိကကြတော့ဒီ236ကိုကြိုးစားတာမှပို့ပြီးတော့တင့်တော်တယ်ဆိုတော့ဒါကဥပဒေအကြောင်းကပေါ်လာလားဆရာဘယ်လိုသုံးသပ်လဲဟုတ်ပါလေဦး436ကို436ဆိုတော့2008ဖွဲ့စည်းချုပ်ရေးချုပ်ကြီးကိုပြင်ဆင်ဖို့ပေါ့လေဒါပြင်ဆင်ဖို့ပြဋ္ဌာန်းထားတာပုံမှန်436ပါလေ436မှာတော့ကျွန်တော်တို့ကဒါကဘာဒီလိုပညာရှင်တွေကပြင်ဆင်ရင်မဖြစ်နိုင်ဘူး impossible ပေါ့နော်လို့ဒီလိုပြောကြတာ၄ရှိပါတယ်ဒီလို236ကိုပြင်ပေးနိုင်တယ်လို့ပြောလို့ရှိလို့ရှင်တော့ကျွန်တော်တို့ဖွဲ့စည်းချုပ်ရေးချင်းအုပ်တွေကိုပြင်ဆင်ဖို့အတွက်လမ်းအများကြီးပုံသွားနိုင်ပါတယ်နေပြီးတော့လေစိတ်ကနေထွက်ခွာလာတဲ့တက်မတော်လေရင်တစည်းဟာလေစိတ်ကအသက်မှာဆက်ချိုရင်းပြီးပြတ်ကျခဲ့တဲ့အတွက်လေရင်ပေါ်မှာပါတဲ့အဖွဲသား9ဦးစလုံးသေဆုံးသွားပါတယ်ဒီအကြောင်းကို RFA တင်းနာကိုဝင်းကိုကိုလက်ကတင်ပြပါလိမ့်မယ်ခင်ဗျာနေပြီးတော့လေစိတ်ကနေတက်သွားတဲ့တက်မတော်လေရင်ပြီး1900ဟာ
တက်သွားပြီးမကြခင်မှာဆက်ချိုရင်းနာကြောင့်နေပြော်လေးစိတ်ကိုပြန်လဲခဲ့ရမှာပြန်မရောက်ခင်လေဝဲမျိုးနဲ့ကြံငင်းကျွရအနီမှာပြတ်ကျခဲ့တာဖြစ်ပါတယ်ပြတ်ကျတဲ့နေရာအနီကတဲကောကြီးကျွရအုပ်ချုပ်ရေးမှူးဦးတိုးမြင့်ကသူမြင်တွေ့ခဲ့တာကိုပြောပြပါတယ်အဲသူကဒီရင်တက်တက်ချင်းပေါ့သူဆက်ချိုရင်းတယ်လို့ပြောတာလေဆက်ချိုရင်းတယ်ဆိုတော့နောက်ရင်းပြန်လှည့်တဲ့အချိန်မှာချိုးကျသွားတယ်လို့သိရတာအဲ့လိုသူ၅ယောက်လို့ပြောတယ်တရားရှိ၄ယောက်နဲ့ဒုတက်ကတယောက်လို့ပြောတယ်ကျွန်တော်တို့ရောက်တော့မိကြီးတွေလောင်နေကျွန်တော်တို့အနားမကပ်နိုင်ဘူးအဲ့မှာမိကကာရောက်မှာမိကကာရောက်မှာအဲ့ဒီချိုးရဟာနေပြီးတော့၄သိန်းနဲ့တမိုင်လောက်သာကွာဝေးတယ်လို့သိရပါတယ်လေးမောင်မလိုက်ပါလာတဲ့တမတော်သား၅ဦးတည်းက၄ဦးကတော့ပြတ်ကျတဲ့နေရာမှာရင်တည်ဆုံးခဲ့ပြီးကျန်တဦးကိုနေပြီးတော့တမတော်စီယုံကိုပို့ဆောင်ခဲ့ပါတယ်အဲ့ဒီတူဟာလည်းဒီနေ့နေ့လယ်ကတည်ဆုံးသွားတယ်လို့သိရပါတယ်လေရင်ပြတ်ကျတာကိုမျက်မြင်တွေ့ရသူကျန်ငင်းဒေတာကန်ကိုအောင်ကျော်ထူးကအခုလိုပြောပါတယ်ကျွန်တော်တို့စတွေ့ရတော့ရော့ရှင်မီးဝုန်းလို့တန်ကြနေပြီးလာတော့လို့တွေ့ရဆုံးစပိုင်းရှေ့ပိုင်းပဲစလောင်တာမီးကခေါင်းမန်းရပါတော့ခေါင်းမန်းလောင်ပြီးတော့တဖြည်းဖြည်းနဲ့၃ချိုး၂ချိုးလောက်ကျန်တာတယောက်ပဲရှင်တယ်တယောက်ကတော့ဆေးုံပို့လိုက်တယ်ကျွန်တော်လာတော့လောင်းလောင်းလေးအကုန်းကုန်းလေးတယောက်တော့မြင်လိုက်တယ်ကျွန်တော်ကဘာမှမမီတော့မကတ်ရတော့ဘူးဆိုတော့နောက်ပြန်ဆုတ်ခိုင်းလိုက်တာမကတ်ဖြစ်တော့မိသက်ကားရာဖြစ်ဖြစ်ကြီးရင်နိုင်ဝက်လောက်နေမှရောက်လာဒါပေမဲ့ဒီထက်ကိုမရောက်နိုင်သေးဘူးမိသက်ကတနါယီလောက်ကြာမှတခါပြန်ရောက်လာဒီထက်ကိုဝင်နိုင်တာဒီရင်ပြတ်ကျတဲ့နေရာမှာနေပြီးတော့ကောင်းစီဝင်ဘုံမူကြီးမင်းတော်အပါဝင်အခြားတမတော်အရာရှိကြီးတွေရဲတပ်ဖွဲ့ဝင်တွေချက်ချင်းဤတပ်ဖွဲ့ဝင်တွေမိသက်တပ်ဖွဲ့ဝင်တွေကိုလည်းတွေ့ရပါတယ်မီးလောင်တဲ့တမတော်လင်းဘီ1900ပေါ်မှာဘုံမူ2ဦးဘူကြီး2ဦးဒုတကျက်2ဦးပါဝင်တဲ့အကြောင်းပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာRFA ရွေးမြင့်တညာအစီအစဉ်တွေကိုကြည့်ရှုနေရတာပါအခုတခါအပတ်စဉ်စနေနေ့တိုင်းထုတ်လွှင့်နေတဲ့အာရှသတင်းမြင်ကွင်းဆောင်အစီအစဉ်ကိုရှုစားမှာပါ RFA ဝိုင်းရတာကိုခင်မောင်စိုးမင်းကအစီအစဉ်တင်ဆက်ထားပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဒီတစ်ပတ်အာရှသတင်းမြင်ကွင်းဆောင်အစီအစဉ်မှာထိုင်းတရုတ်နဲ့မြန်မာအင်းဒီချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမှာထိုင်းနိုင်ငံမှာ1982ကတည်းကနှစ်စဉ်ပြုလုပ်နေတဲ့အာရှပစိဖိတ်ကိုဘရာဂိုးလ်ပူရဲစီလေ့ကျင့်မှုကိုဖေဖော်ဝါရီလ9ရက်နေ့ကစတင်လိုက်ပါတယ်ဆက်တည့်ရကြာမဲ့ဒီအဆီဇင်မှာအမေရိကန်တပ်ဖွဲ့ဝင်3600အပါဝင်နိုင်ငံပေါင်း9နိုင်ငံကတပ်ဖွဲ့ဝင် 8500 ကျော်ပါဝင်လေ့ကျင့်ကြမှာပါတစ်ချိန်တည်းမှာပဲအာနာသိန်းထိုင်းအစိုးရအနေနဲ့ဂရီးပြူထားတဲ့အတိုင်းရွေးကောက်ပွဲကျင်းပပြီးအရသာအစိုးရပေါ်ပေါက်လာမယ်ဆိုရင်နှစ်နိုင်ငံမဟာမိတ်ဆက်ဆံရေးပိုအားကောင်းလာမယ်လို့ထိုင်းနိုင်ငံဆိုင်ရာအမေရိကန်တပ်အမတ်ကြီးကဖွင့်ပွဲအခမ်းအနားမှာပြောကြားလိုက်ပါတယ်။တချိန်ထဲမှာလည်းထိုင်းအာဏာသိမ်းစစ်အစိုးရကစိတ်ကြိုက်ရေးဆွဲထားတဲ့အခြေခံဥပဒေကိုလူထုဆန္ဒခံယူပွဲမှာကန့်ကွက်မဲ့ပေးမယ်လို့ရှက်နီဝစ်လှုပ်ရှားမှုအဖွဲ့ခေါင်းဆောင်ကဖေဖော်ဝါရီလ17ရက်နေ့ကပြောကြားလိုက်ပါတယ်။ဒီအခြေခံဥပဒေမူကြမ်းနဲ့ပတ်သက်ပြီးလာမယ့်ဇူလိုင်လမှာလူထုဆန္ဒခံယူမယ့်အကြောင်းထိုင်းစစ်အစိုးရကပြောဆိုခဲ့ပြီးနောက်ရှက်နီဝစ်အဖွဲ့ခေါင်းဆောင်ဂျာဒူးဘွန်ကအခုလိုတုံ့ပြန်လိုက်တာဖြစ်ပါတယ်။အဲတကယ်လို့ဒီအခြေခံဥပဒေအတီးပြုတ်သွားရင်ဝန်ကြီးချုပ်နဲ့အထက်လွှတ်တော်အမတ်တွေကိုရွေးကောက်ပွဲမှာရှင်းပြိုင်စရာမလိုတော့ဘဲခန့်အပ်နိုင်မှာဖြစ်ပါတယ်။ထိုင်ဝမ်ကျွန်းမှာပြီးခဲ့တဲ့စနေနေ့မနက်ပိုင်းကလှုပ်ခတ်ခဲ့တဲ့အင်အားကြီးငလင်ကြောင့်ပျို့ကျခဲ့ပြီးလူအများများတေဆုံးခဲ့ရတဲ့18ထပ်အဆောက်အုံတိစောက်သူကိုထိုင်ဝမ်အာဏာပိုင်တွေကဖမ်းဆီးလိုက်ပါတယ်။ပေါ်ဆာမှုကြောင့်လူသေးစေမှုနဲ့ဖမ်းဆီးလိုက်တာလို့အစိုးရဥပဒေရေးရာဌာနကအရာရှိတွေကပြောပါတယ်။ထိုင်ဝမ်ကျွန်းငလင်တန်းကြောင့်လူ39ယောက်သေဆုံးပြီးလူတရာကျော်ပျောက်ဆုံးနေတယ်လို့သိရပါတယ်။ဟောင်ကောင်ကျွန်းမှာတရုတ်နှစ်သိကူနေကဖြစ်ပွားခဲ့တဲ့ရဲနဲ့ဆန္ဒပြသူတွေအကြပရိပခမှာပါဝင်ခဲ့သူတွေလို့တန်ရရှိတဲ့ចောင်းသားတယောက်ကိုဟောင်ကောင်လေစိတ်မှာရဲကဖမ်းဆီးလိုက်ပါတယ်အသက်22နှစ်အရွယ်အဲ့ဒီចောင်းသားဟာမိသားစုနဲ့အတူထိုင်ဝမ်ကိုအသွာလေရင်ထွက်ခါနီးမှအဖမ်းခံခဲ့ရပြီးသူ့ကိုဖမ်းဆီးသွားတဲ့အကြောင်းလက်ကင်ဖုံးကတဆင့်အတံပိုင်တစ်ခုပေးပို့ခဲ့တယ်လို့ဟောင်ကောင်ចောင်းသားများအဖွဲ့ကပြောပါတယ်တရုတ်နှစ်သိကူနေကဖြစ်ပွားခဲ့တဲ့ပြိပခါနဲ့ပတ်သက်ပြီး
လူပေါင်း60ကျော်ဖမ်းဆီးထားတယ်လို့သိရပါတယ်တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံငြိမ်းငြိမ်းစွာပြန်လည်ပေါင်းစည်းနိုင်ရေးရည်ရွယ်ချက်နဲ့ပွင့်လှစ်ထားတဲ့ကေဆောင်းစက်မှုဆောင်မှာလောက်ကင်နေကြတဲ့တောင်ကိုရီးယားနိုင်ငံသားတွေအများဆုံးထွက်ခွာသွားကြဖို့မြောက်ကိုရီးယားကဖေဖော်ဝါရီလ17ရက်နေ့ကအမိန့်ထုတ်ပြန်လိုက်ပါတယ်ဒါအပြင်တောင်ကိုရီးယားကုမ္ပဏီတွေရဲ့ကုန်ကြမ်းတွေစက်ပစ္စည်းတွေအားလုံးကိုသိမ်းယူသွားမယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်မကြသေးခင်ကမြောက်ကိုရီးယားရဲ့နျူကလ িয়ার ဆန်းသတ်မှုနဲ့တာဝေးပစ်ဒုံးကျည်ပစ်လွတ်ဆန်းသတ်မှုတွေအပေါ်ဆန့်ကျင်တဲ့အနေနဲ့စက်မှုလုပ်ငန်းတွေကိုတောင်ကိုရီးယားဘက်ကရပ်ဆိုင်းခဲ့ပြီးတဲ့နောက်မှာမြောက်ကိုရီးယားကအခုလိုကြေညာလိုက်တာဖြစ်ပါတယ်ဒီတစ်ပတ်အာရှသတင်းမြင်ကွင်းဆောင်အစီအစဉ်ကတော့ဒီလောက်ပါပဲအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်ရည်ရွယ်ပြီးကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေစုပေါင်းဆောက်လုပ်ပြီးတဲ့ငြိမ်းချမ်းရေးသတင်းကိုစစ်တွေမြို့မှာဖေဖော်ဝါရီလ9ရက်နေ့ကဖွင့်လှစ်လိုက်ပါတယ်။အဲ့ဒီအခမ်းအနားကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်မစ္စရန်ထာနာဒက်ဆလီယန်နဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးမမောင်အောင်တို့တက်ရောက်ခဲ့ပါတယ်။ RFA သတင်းနောက်မှဝေယံမိုးမြင့်ကတင်ပြထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြည်ပခရီခြုံငိမ့်ဖို့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကဂျေလက်ဒေတာဖွံ့ဖြိုးရေးနဲ့ဒုက္ခသည်တွေကိုကူညီထောက်ပံ့ရေးအစီအစဉ်တွေကိုဆောင်ရွက်ခဲ့ပါတယ်။အဲ့ဒီထဲကရခိုင်တိုင်းရင်းသားကျေးရွာဖြစ်တဲ့စစ်တွေမြို့နယ်အုံးရီဘော်ကျေးရွာမှာကုလသမဂ္ဂဖွံ့ဖြိုးရေးစီမံချက်နဲ့ကျေးရွာဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်ခဲ့ပြီးတရားဆောက်လုပ်ရေးလုပ်ငန်းတခုလည်းပါဝင်ပါတယ်။ငင်းငယ်ရေးတရားလို့အမည်ပေးထားပြီးအုံးရီဘော်ကျေးရွာနဲ့ရေချမ်းပြင်ရွာကိုဆက်သွယ်ထားတဲ့တရားကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်ကိုယ်တိုင်ဒီနေ့လာရောက်ဖွင့်လှစ်ပေးခဲ့ပါတယ်။ So this peace bridge brings together all these symbols. ဒီတရားရဲ့အထိပ္ပယ်ကငြိမ်းချမ်းရေးတရားဆိုတဲ့အတိုင်းပါပဲ။တယောက်နဲ့တယောက်အပြန်အလှန်နားလည်မှုတွေရှိဖို့တယောက်နဲ့တယောက်ယုံကြည်မှုတွေပြေဝရှိကြဖို့နဲ့တယောက်ရဲ့လိုအပ်ချက်ကိုတယောက်ကဖြည့်ဆည်းပေးဖို့ဆိုတဲ့ပြောက်ကိုပြနေတဲ့တရားလို့ကျွန်မအနေနဲ့ပြောကြလိုပါတယ်လို့ပြောသွားတာပါ။တယောက်နဲ့တယောက်အပြန်အလှန်နားလည်ယုံကြည်မှုတွေနဲ့တည်ဆောက်နိုင်ရင်အားလုံးငြိမ်းငြိမ်းချမ်းချမ်းနဲ့နေထိုင်နိုင်ဖို့အတွက်ကုလသမဂ္ဂအဖွဲ့ကငြိမ်းချမ်းရေးတရားကိုဆောက်လုပ်ခဲ့တာလို့လည်းပြောပါရယ်ဒီငြိမ်းချမ်းရေးတရားကိုကုလသမဂ္ဂအဖွဲ့အပါအဝင်ဂျပန်ဒိမတ်နိုင်ငံတွေရဲ့အကူအညီနဲ့ပူးပေါင်းဆောက်လုပ်ခဲ့တာဖြစ်ပါတယ်တရားရဲ့အရှိဟာပေ160နဲ့အကျယ်12ပေရှိပြီးငွေကျပ်3,300,000လောက်အကုန်ကျခံတည်ဆောက်ခဲ့တာလို့လည်းသိရပါတယ်အုံးရီဘော်ကျေးရွာဖွံ့ဖြိုးရေးအတွက်ကုလသမဂ္ဂရဲ့အစီအစဉ်တွေကိုရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးမောင်မောင်လက်ထက်မှာစတင်ခဲ့တာဖြစ်ပြီးဒီနေ့တရားဖွင့်ပွဲကိုဦးမောင်မောင်အောင်လည်းတက်ရောက်ခဲ့ပါတယ်။အာဘာကုသမဂ္ဂအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့တရားလေးပါအခုနာမည်ပေးထားတာလည်းညီညာရင်တရားလို့ကြည့်ရပါတယ်။အဓိပ္ပာယ်အများကြီးရှိပါတယ်နော်။ဒါကိုယ့်ရဲ့ရခိုင်ပြည်နယ်တွင်းမှာရှိတဲ့ရခိုင်တိုင်းဒေသများနဲ့နောက်တခြားအခုဖြစ်ပေါ်နေတဲ့အခြေအနေအားလုံးပဲကိုဒီလိုတရားလေးကနေစပြီးတော့ပါနော်။ကြီးမားသောအနာဂတ်မှာတုတ်တက်မှုတွေအောင်မြင်မှုတွေရအောင်ဒါဆောင်ရွက်ပေးနိုင်မယ့်အတိတ်နမိတ်လိုလည်းရပါတယ်။ဒီကြားလေးကသိတဲ့တရားလေးတစ်ခုဖြစ်မိမယ်တဲ့ဒါနှစ်တရာတော့အများကြီးရှိတယ်လို့ပဲပြောပြရစီ။ကုလသမဂ္ဂအနေနဲ့အုံးရီဘော်ကျေးရွာဖွံ့ဖြိုးရေးအတွက်ရွာပိုင်ငပိစက်ရုံတစ်ခုနဲ့စပားဗန်တွေကိုတီထောင်ပေးထားသလိုဆင်းရဲချို့တဲ့တဲ့မိသားစုတွေအတွက်လုံညင်းနေအိမ်တွေနဲ့အခြားအကူအညီတွေကိုဆောင်ရွက်ပေးထားကြောင်းလည်းသိရပါတယ်ရှင်။မဝေရမုံမြင့်တင်ပြခဲ့တာပါရန်ကုန်တိုင်းမြတ်ကုံမြို့နယ်မှာရှိတဲ့တကုံတက္ကသိုလ်မှာတကုံတက္ကသိုလ်ကျောင်းသားများတက်မကကဥဆောင်ပြီးဖေဖော်ဝါရီလ13ရက်နေ့မှာကြာရောက်မဲ့ဘိုးကျောင်းဆန်းရဲ့တရားတစ်နှစ်ပြည့်ဝင်းနေအကျိုးအခမ်းအနားပွဲကိုကျင်းပခဲ့ပါတယ် RFA တင်ဒါကိုအောင်တင်ခါကတင်ပြပါလိမ့်မယ်ခင်ဗျာတကုံတက္ကသိုလ်ကျောင်းသားတက်မကကဥဆောင်ပြီးဖေဖော်ဝါရီလ13ရက်နေ့ဘိုးကျောင်းအောင်ဆန်းတရားတစ်နှစ်ပြည့်ဝင်းနေအကျိုးအထိမ့်မှတ်ပွဲကိုဖေဖော်ဝါရီလ10ရက်နေ့မှာရန်ကုန်မြို့တကုံတက္ကသိုလ်ကျောင်းသားတက်မကရုံးမှာကျင်းပခဲ့ပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒီတမူသားလုံးရဲ့ဘိုးကျောင်းဟိုခေါင်းဆောင်ပေါ့ဘိုးကျောင်းဆောင်ကိုကျွန်တော်တို့ခန်းခန်းလာကမြှုပ်ကျင်တယ်အဲဒါကျွန်တော်တို့ဒီဘွယ်နေသမိတ်လိုနေရာမျိုးတွေတတိတာလိုနေရာမျိုးတွေကိုကျွန်တော်တို့ခွင့်ပြုချက်တောင်းခဲ့ပေါ့ဒါပေမဲ့ကျောင်းအနာမယ်ဘက်ကကျွန်တော်တို့တစုံတရာပြန်ပြီးတုံ့ပြန်ရင်မရှိဘူးမရှိရတဲ့ကျွန်တော်တို့တမကရုံးအဖြစ်အသုံးပြုနေတဲ့နေရာလည်းဖြစ်တယ်ပြီးတော့ကျောင်းသားကျောင်းသူတွေဒီနားခိုးလို့ရတယ်ကျွန်တော်တို့နားနေဆောင်မှာပဲကျွန်တော်တို့ဒီဘိုးကျောင်းမွေးနေ့ခန်းနာကိုပြုလုပ်ခဲ့တယ်ပေါ့အဲ့တော့ကျောင်းအနာပိုင်းတွေဘက်ကလည်းတစုံတရာပြရားပေးခြင်းတော့မရှိဘူးဒါပေမဲ့သူတို့ဘက်ကတရားခွင့်ပြုခြင်းမျိုးလည်းမလုပ်ခဲ့ဘူးပေါ့ဒီဘိုးကျောင်းဆန်းဆိုတာကျွန်တော်ကျောင်းသားကောင်းတော်တူဖြစ်တယ်ဆိုတော့အဲ့ဒီအစင်လာကိုဒီကျောင်းသားတွေရားထဲမှာတည်သွားအောင်ကျွန်တော်လုပ်ရှင်တယ်ပြီးအဲ့ဒါကျွန်တော်အစိုးရဘက်နဲ့တက်ဆိုင်နေပြန်အဲ့အစိုးရဒီသူ့ရဲ့ဘိုးကျောင်းဆန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံးသူတို့ကဟိုဖျောက်ပြစ်ပစ်ထားတယ်အထူးသဖြင့်ကျွန်တော်တို့ဒီကျောင်းသားတမကန်နဲ့ပတ်သက်တဲ့အပိုင်းကိုဖျောက်ပြစ်ထားတယ်ဒီနိုင်ငံတော်အစိုးရဘက်ပိုင်းကနေပြီးတော့ဒီဘိုးကျောင်းဆန်းနဲ့ပတ်သက်ပြီးတော့ပြန်လည်ဖော်ထုတ်
ဒါတွေဒီအပိုင်းဒီကာလအတွင်းမှာရှိတယ်ဒါပေမဲ့အဲ့ကာလအတွင်းရှိပြင်မယ်လေကျွန်တော်တို့ဒီကြောင့်ဘုဒ္ဓအောင်ဆန်ရဲ့ចောင်းသားဘဝနဲ့ပတ်သက်ပြီးတော့ထဲထဲဝင်ဘယ်သူမှမခေါ်တော့ကြဘူးအဲ့ဒီအပိုင်းကျတော့လက်ရှိတက်နေတဲ့ចောင်းသားတွေကပဲဒီဟာကိုပေါ်ထုတ်ရမယ့်အပိုင်းဖြစ်နေဆိုတော့ကျွန်တော်တို့လက်လက်မိတလောက်ကိုကျွန်တော်တို့ဒီចောင်းသားတွေကိုဒီအကြောင်းเนาะဒီဘုဒ္ဓအောင်ဆန်ចောင်းသားဘဝတော့ဘယ်လိုမျိုးလှုပ်ရှားမှုရှိခဲ့လဲဘယ်လိုမျိုးကောင်းကောင်းနေရပါဝင်ခဲ့လဲဆိုတော့ចောင်းသားတွေတည်အောင်ကျွန်တော်လှုပ်တော့မှာပေါ့တကုံးတက်ကတူចောင်းမှာဘုဒ္ဓအောင်ဆန်မွေးနေ့ကိုကျင်းပလာတာ2013ခုနှစ်ကတည်းကစတင်ကျင်းပခဲ့တာဖြစ်ပြီးဒီနှစ်ဟာ၄နှစ်မြောက်ကျင်းပတာလည်းဖြစ်ပါတယ်ဒီနှစ်ခန့်စားရကတော့ပို့ထူးကြပါတယ်ဒါပြုလို့လည်းဆိုဒီနှစ်ကအကုန်တည်တဲ့အတိုင်းရွေးကောက်ပွဲမှာလည်းဗိုလ်ချုပ်ရဲ့သမီးရင်းဖြစ်တဲ့ဒေါန်ဆန်းစုကြည်ကမဲအပြတ်တဲ့အနိုင်ရရှိရဲ့အနေဒီပါတီကအနိုင်ရရှိတယ်ဒီနှစ်တရားတစ်နှစ်ပြည့်မွေးနေ့မှာဗိုလ်ချုပ်မွေးနေ့ကိုပို့လို့ရပို့ပြီးတော့ထူးထူးကြရှိဗိုလ်ချုပ်အောင်ဆန်းမွေးနေ့အကျိုးအထိမ့်မဲ့ပွဲမှာတကုံတက်ကတူចောင်းသားတမကအဖွဲ့ဝင်နေနဲ့ចောင်းသားចောင်းသူ100နီးပါးတက်ရောက်ခဲ့ကြပါတယ်ခင်ဗျာအဲ့ဖေးယူမင်တညာအစီအစဉ်တွေကိုကြည့်ရှုနေရတာပါ။အေယာဝတီတိုင်းလက်ပတမြို့မီးလောင်ရမှာစီးပွားရေးလုပ်ငန်းတွေပါမီးလောင်ပျက်စီးခဲ့တာကြောင့်အလုသမားအတော်တော်များများအလုလက်မဲ့ဖြစ်ပြီးစားဝတ်နေရေးအခက်အခဲရင်ဆိုင်နေရပါတယ်။ RFA တင်းနောက်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ခင်ဗျာ။လက်ပတမြို့နယ်ဟာငါးပသွန်ကနန်းစားတဲ့ရေးလုပ်ငန်းတွေကိုအဓိကထားပြီးစီးပွားရေးလုပ်ကိုင်နေတဲ့မြို့ဖြစ်ပါတယ်။လက်ပတမြို့နယ်မှာရေးလုပ်ငန်းလုပ်ကိုင်နေတဲ့စီးပွားရေးလုပ်ငန်းရှင်160လောက်ရှိပြီးဖေဖော်ဝါရီလ4ရက်နေ့ကမီးလောင်ပျက်စီးသွားတဲ့ထဲမှာရေလုံငန်းရှင်တွေရဲ့နေအိမ်150လောက်ပါသွားခဲ့ပါတယ်။အဲ့ဒီထဲမှာကနန်းလုပ်ငန်းလုပ်ကိုင်နေသူတွေကအများဆုံးဖြစ်ပါတယ်။လက်ပတ်တာတမျိုးလုံးကဒီကနန်းနဲ့မိခိုးစားနေကြတာပဲလေ။ဒါအကုန်လုံးပြီးစီးမှဆိုတော့အနည်းဆုံး58လောက်တော့ကြာမှာပေါ့။ဟောအဲ့ဒီအတော်တွင်မှာရရတဲ့အလုပ်ပဲရှာကြံလုပ်အောင်ပေါ့။အလုပ်လက်မဲ့ဖြစ်သွားတဲ့အလုပ်သမားတွေအပြင်စီးပွားရေးလုပ်ငန်းတွေကိုမိခိုးလုပ်ကိုင်နေတဲ့အနှေးရင်လုပ်သားတွေလည်းအလုပ်အကင်တွေနှဲသွားပြီးရည်ရှိအတွက်အခက်အခဲတွေရှိနေပါတယ်ကျွန်တော်တို့ပေါ့အကျိုးတက်ရောက်မှုကဘာရှိမလဲလုပ်ငန်းနည်းနည်းပော့သွားတာပေါ့ဆက်လုပ်ငန်းရှားသွားတယ်ပြီးတော့ဆိုင်ကားသမားတွေနဲ့အားသွားတယ်ထမင်းငတ်သွားကြတာပေါ့အမှန်ကတော့အရင်တုန်းကမရဘူးဆိုရင်အနေနှုံး56000 9000 8000တခါကြီးကတောင်းကျော်နဲ့ကျော်သွားတယ်ဒီလုပ်ငန်းကလျံမိသူတို့နောက်တစ်နှစ်ကျော်လောက်ကိုလျံမိမတည်ထောင်နိုင်သေးဘူးလေအဲ့ဒီအတွက်ကြောင့်အေးတစ်နှစ်ကျော်လောက်မှကျွန်တော်တို့မှအခက်ခဲဆိုတာအများကြီးရှိအောင်မီးလောင်သွားတဲ့အပိုင်းလေကျွန်တော်လက်ပတ်တာမြို့နယ်ရဲ့အထက်ကဒီထွက်ကုန်လုပ်ငန်းလုပ်ကိုင်တဲ့ပုံကိုယ်တွေအားလုံးပေါင်းကနန်းလုပ်ငန်းရှင်133ယောက်ပါတယ်။ငါးပစုံလုပ်ငန်းရှင်73ယောက်ပါတယ်။သူတို့တွေအတွက်နော်လုပ်ငန်းအမြဲတကူအမြန်လုံးပြန်လည်ပတ်နိုင်အောင်လာဆိုပါစို့။ငါလုပ်ငန်းဦးစီးဌာနကနေတော့ချင်းငွေတို့တမောင်းမှာအနေထားအနေနဲ့နော်တမောင်းမှာကဏ္ဍကနေတော့ချင်းငွေတရအနေနဲ့ဒါမျိုးလေးတွေကျွန်တော်တို့ရှင်းလေးတာဖွင့်ပြထုတ်တဲ့ဦးစီးဌာနကငါစီရောက်လုပ်ငန်းလေးလုပ်တာရှိတယ်။အဲ့လိုမျိုးချင်းငွေတွေသူတို့အတွက်ကဏ္ဍတစ်ခုအနေနဲ့တည်တဲ့သူတို့ရဲ့လုပ်ငန်းတို့အမြန်လည်ပတ်နိုင်အောင်ဆောင်ရွက်ပေးမယ်ဆိုရင်တော့ကျွန်တော်တို့သူတို့လုပ်ငန်းအမြန်ပြန်လည်ပတ်နေတာသူတို့ရဲ့ဟိုနေထိုင်အားလုံးအဆင်ပြေသွားပါလိမ့်မယ်လက်ပတ်တာမြို့နယ်မှာမီးလောင်ခဲ့တာကြောင့်အမှတ်1အမှတ်4နဲ့အမှတ်5ရပ်ကွက်တွေကနေအိမ်200နီးပါးမီးလောင်ပျက်စီးခဲ့ပြီးလူဦးရေ1000လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့2013ခုနှစ်ဒီဇင်ဘာလကလည်းလက်ပတ်တာမြို့နယ်ကံပတ်ကျေးရွာမှာမီးလောင်ခဲ့တာကြောင့်နေ200ကျော်မီးလောင်ပျက်စီးခဲ့ပါလေခင်ဗျာအရာဖေးရင်းမြစ်တညာအစီအစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များခင်ဗျာမြန်မာစံတော်ချိန်ည8:00ကိုရနေ9:00အထိ RFA ကနေ့စဉ်ထုတ်လွှင့်တဲ့ရင်းမြစ်တညာအစီအစဉ်ကိုကွန်ပျူတာအင်တာနက်ကတဆင်လင်းဓာတ်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ် RFA မြန်မာပိုင်းအစီအစဉ်အင်တာနက် website လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်ဒါအပြင် RFA မြန်မာ TV ရဲ့ YouTube channel မှာလည်းဓာတ်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းအသိပေးရပါတယ်2016ခုနှစ်ဖေဖော်ဝါရီလဒုတိယပတ်အတွက်လွတ်လပ်တဲ့အာရှအသံ RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာပြန်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။